မင်္ဂလာပါရှင်11ရုပ်တန်ရဲ့ဆုံးလာ20ရက်နေ့ညပိုင်းသတင်းထိုင်ထုံးနဲ့တင်ဆက်မှုစီစဉ်စတင်မှာတော့မယ်ဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့ထိုင်းမှနေရပြန်မဲ့အထောက်အထားမပြေစုံတဲ့မြန်မာလုပ်သားများကိုထိုင်းဘက်မှငွေတောင်းခံမှုတွေရှိပြီးမပေးနိုင်တာကြောင့်အချုပ်အခြာခံရမှုတွေရှိနေတဲ့သတင်းကမ္ဘာနဲ့နေကြကိုလာရောက်ရှိတဲ့နေအကွင့်လိုက်နေချက်ချင်းကိုအာဖရိကနဲ့အာရှရောမှမြင်တ
ထိုင်းမှာနေရပြန်မဲ့အထောက်ထားမပြေစုံတဲ့မြန်မာလူသားတွေကိုထိုင်းဘက်မှငွေတောင်းခံမှုတွေရှိပြီးမပေးနိုင်တာကြောင့်အချုပ်ကျခံရမှုတွေရှိနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ ကိုဗစ်-19ကာလအတွင်းနေရပ်မြန်မာနိုင်ငံကိုပြန်လာတဲ့ရွှေ့ပြောင်းလုပ်သားတွေအနက်အထောက်အထားမပြေစုံသူတွေကိုအမှတ်နှစ်ချစ်ကြည်ရေးတဒါထိုင်းဘက်ချမ်းမှငွေကြေးတောင်းခံမှုတွေရှိနေပြီးမပေးနိုင်တဲ့အတွက်အချုပ်ကျခံရသူတွေအများအပြားရှိနေတယ်လို့နေရပ်ပြန်လာသူတွေထံကသိရပါတယ်။ ထိုင်းနိုင်ငံအတွင်းမှာရှိတဲ့စက်ရုံအလုပ်ရုံတွေမှာကုန်ကျန်းပြတ်လက်တာ အချုပ်ကျခံခဲ့ရတဲ့အကြောင်းနေရပြန်တွေကအခုလိုပြောပါရယ်ဆင်းလာရနေကလာတယ်ဒီကို6-6ရနေရောက်ပါတယ်ရှင့်အဲ့ဒီအမှတ်လိုက်တကောင်ရောက်ပါတယ်ရှင့်ရောက်ပြီးတော့အဲ့ဒီမှာတောင်ွယ်တထောင်ရိုက်ပါတယ်ထောက်ထားမပြည့်စုံလို့အဲ့ဒါမပေးနိုင်လို့သမီးတို့ကတုံးရအချက်ချရတယ်ရှင့်ဘယ်သူကတောင်းလဲဆိုသမီးတို့ပြောတတ်ဘူးအဲ့ဒီမှာအစစ်စေးတွေတခုပြီးတခုရှိတာပေါ့နော် အဲ့ဘမာကဘမာလေးလာရှာနေတာလေတမင်းတူဘမာစကားပဲပြောတယ်ဘေးတော့တမင်းကိုတုံးရခင်နှိမ့်ခံထားရတယ်ဒါတော့မှပတ်စံလို့ခံခဲ့ရတယ်ထားရဲဘက်ကတော့တထောင်တော့တောင်းတယ်အလုံးမရှိလို့ပတ်စံလဲတတိယပတ်စံလဲမပြေလို့ဒါတော့ပတ်စံမရှိတော့အချိုးရထက်တယ်နေရနေခုနှစ်ရက်ထိနေရတယ်နေရပြန်မြန်မာလူသားတွေဒီလိုကြုံတွေ့နေတဲ့ပေါ်မျှော်ရီခရိုင်အုပ်ချုပ်ရေးမှုကအခုလိုပဲမှတ်ချက်ပေးခဲ့ပါတယ်ဟု
kwen le kwen jono jade jana wo. Tiluwa jana ni asok gwa malem hobu. Tumia udukha be malem hobu. Tu pira e lanyo ni tu piama. O di kala sune sa chau yani na bain solution jano ru. Nangan jada le ki to ala gwen yabi. Ka piu le me shiro. So alo alo le ki to alo yabi wo. Ki to alo esa hu. Ki to al to ni ne to alo me yabi wo. Tu to me lanyo ta chau du wo. Piama sune piama. Wime sune wime. Di lanyo. Mama ulo tu to alo. ตั้วขึ้นยะနေတဲ့အချိန်နေကန်တက်ချက်တွေရှိနေပြီမဲ့ကင်းလုံးခွင့်ပေးထားတဲ့အချိန်နေဖြစ်ပါတယ်ဒီအချိန်နေအတွက်မှာတော့မလိုအပ်ဖက်နဲ့အချုပ်ခန်းနေမထည့်သေးကြဘူးထည့်လိုက်ခြင်းအပြင်ဘာဖြစ်လဲကျွန်တော်တို့နိုင်ငံသားတွေကတကယ်ပင်ပန်းစင်းခံပြီးတွားပြီးတော့ဒါချားတာဟုတ်တယ်မလားတို့ကတွေခံပြီးတော့ချားတာလားဒီအချိန်မှာတို့ကတွေများနေတာဒီလောက်ဒုက္ခများတဲ့အချိန်မှာတော့ ကျွန်တော်တက်တယ်ပြောင်းဆက်တော့တို့ခံပေးတယ်ကျွန်တော်နိုင်ငံတာဝန်ရှိသူတွေညနိုင်ချက်နဲ့မေလ20ရက်နေ့ကစတင်ကနေရက်ပြန်မြန်မာလူသားတွေကိုကြိုးစိုးလက်ခံခဲ့ရာနေ့စဉ်9ရာခိုင်နေ့2020ခုလူဦးရေ3000ကျော်ဝင်ရောက်ခဲ့ပြီဖြစ်ပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ် အနောက်အာဖရိကအာရေဗျာကျွန်းဆွဲအိန္ဒိယကမ္ဘာအရှေ့ဖြားတခြားမှာဇွန်လ20ရက်ကနေအကွင်းလိုက်ကြက်တာကိုထင်ထင်ရှားရှားမြင်တွေ့ခဲ့ကြရတယ်လို့ဆိုပါတယ်။ကမ္ဘာနေ့နေကြာကိုလဖြတ်တန်းတဲ့အခါလဟာနေကိုအပြည့်အဝဖုံးကွယ်နိုင်ခြင်းမရှိတာကြောင့်နေပတ်လယ်မှာအနည်းအောင်အကွင်းဖြစ်နေလို့အဲ့ဒီဖြစ်စဉ်ကိုနေအကွင်းလိုက်ကြက်ခြင်းလို့ခေါ်ပါတယ်။အခုလိုနေအကွင်းလိုက်ကြက်တာဟ
ဒီလိုကကျန်တဲ့နေရာလျှောက်ကွားမှာလည်းမဟုတ်ဘူးသူများတို့ကမိမိနေရို့တန်းထဲကြားတဲ့ထူးခြားမြင့်ကွင်းကိုတော့အချိန်တိုတိုလေးသာမြင်တွေ့ကြရပြီး38ကန်တာကြာမြင့်ခဲ့ပါတယ်နေအကွင်းလိုက်ကြတာကိုကမ္ဘာမျက်နှာပြင်ရဲ့200ခိုင်နှုန်းလောက်ကသာမြင်နိုင်တယ်လို့ဆိုပါတယ် 2020ခုနှစ်မှာဒုတိယအကြိမ်နေကျက်မှုကတော့ဒီဇင်ဘာလ14ရက်မှာဖြစ်ပေါ်အောင်မှာဖြစ်ပြီးတောင်အမေရိကမှာအဓိကမြင့်တွေ့ရမယ်လို့ဆိုပါတယ်ဒီဇင်ဘာမှာနေကျက်တဲ့အခါ လာဟာကဘာနဲ့ပုံမိုနီကလာမှာဖြစ်တာကြောင့်နေရောင်အားလုံးကိုလာကပိတ်ဖုံးသွားမယ်လို့ဆိုပါတယ်။11ရုပ်တရရဲ့ညပိုင်းသတင်းတွေကိုဒါရိုက်ထွန်းနဲ့တင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်။အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။ကျော်ကြားတဲ့အထိဆေးဖို့လိုသလိုစက်ပြာအမြင့်ထားတဲ့အထိဆေးဖို့လည်းလိုပါတယ်စက္ကန့်20ပြည့်မပြည့်အလွယ်တကူရွေးတက်ချင်တဲ့ဆိုရင်တော့ Happy Birthday တကယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရေနဲ့ဆက်ပြာအလွယ်တကူမရှိနိုင်ဘူးဆိုရင်တော့အေကိုဟော60%ကနှုန်းပါဝင်တဲ့လက်သက်ဆေးရည်နဲ့လက်ဆေးပြုတ်မမိပါနဲ့နော်